ကျွန်တော်ဒီပါဆက်မှာ50လောက်ထည့်လိုက်။ဟုတ်ကဲ့အဲ့တော့ဒီလိုမျိုးလေးစိတ်ကြိုက်ပြင်ဆင်ပြီးပြီဆိုရင်ဒီမှာကလစ် ကောင်းကျိုးရည်လည်းရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီဒီဘက်ကဟိုအပြင်ဘက်ခြမ်းနဲ့ဒီကောင်းကင်ပြာယူကိုလည်းကျွန်တော်တို့ဒီနေ့လေ့ကျင့်တာဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ခုအစအဦးကိုမလင်းချင်အဲ့တော့အင်ဗတ်ပြောင်းပြန်ပြန်ပြီးတော့ဆက်လက်မှတ်ရမှာဖြစ်ပါတယ်ပြောင်းပြန်ဆက်လက်မှတ်ဖို့အတွက်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဆက်လက်မီနူတွေကိုသွားမယ်ပြီးရင်ဒ